BC 2ရာစုအချိန်လောက်ကစပြီးအာရှနိုင်ငံတစ်ခုဖြစ်တဲ့တရုတ်နဲ့ဥရောပနိုင်ငံတစ်ခုဖြစ်တဲ့ရောမနိုင်ငံတို့အကြားမှာကူးတန်းရောင်းဝယ်မှုပြုလုပ်ခဲ့ကြပါတယ်။အဲ့ဒါကတော့အရှေ့မိုင်း 4,000 ကျော်ရှိတဲ့ရှေးခေတ်ခီးသွွားလမ်းကြောင်းတစ်ခုပဲဖြစ်ပါတယ်။အဲ့ဒါကိုပိုလန်မကြီးလို့ခေါ်တင်ခဲ့ကြပူတာဖြစ်ပါတယ်။ပိုလန်မကြီးဟာလမ်းကြောင်းကွန်ရက်များစွာရှိပြီးတရုတ်နဲ့ရောမဒေသကိုအဓိကဆက်သွယ်ထားတာဖြစ်ပါတယ်။တရုတ်နိုင်ငံကထွက်ရှိတဲ့အဝတ်ထည်တွေပိုးတယ်တွေကိုကူးတန်းရောင်းဝယ်ခဲ့တာကြောင့် Silk Road ပိုးလမ်းမှဆိုပြီးတော့နာမည်ကျော်ခဲ့တာဖြစ်ပါတယ်။15ရာစုနောက်ပိုင်းမှာတော့ဥရောပကနေအာရှကိုတွားရောက်တဲ့ရေလမ်းကြောင်းခရီးကိုတွေ့ရှိသွားတာကြောင့် Silk Road လို့ခေါ်တဲ့ပိုးလမ်းမကနေကုန်သွယ်မှုတွေဟာတဖြည်းဖြည်းပျောက်ကွယ်သွားခဲ့ရပါတယ်။ BC 2ရာစုမှာတရုတ်နိုင်ငံမှာဟန်ခစ်စတင်ချိန်ကစပြီးအဲ့ဒီလမ်းကြောင်းကြီးဟာကူးတန်းရောင်းဝယ်ရေးလမ်းကြောင်းမဟုတ်ပဲတရုတ်နိုင်ငံမြောက်ပိုင်းကကျူးကျော်သူတွေကိုချီတက်တိုက်ခိုက်ရာလမ်းကြောင်းပဲဖြစ်ပါတယ်။ဟန်ခစ်တည်တန်းလာပြီးတဲ့နောက်ပိုင်းမှာတော့ကူးတန်းရောင်းဝယ်ရေးလမ်းကြောင်းတွေပေါ်ထွန်းလာခဲ့ပါတယ်။ပိုလန်မှာအဓိကလမ်းကြောင်းများစွာပါဝင်နေပါတယ်။အလွန်ကျန်းတဲ့ရာသီဥတုရှိရာဒေသတွေကန္နာအားတွေကိုဖျက်ကျော်ရတာကြောင့်ပဲခီးသွွားအများစုဟာကလောက်အုပ်တွေမြင်းတွေကိုအသုံးပြုပြီးသွားလာခဲ့ကြတာဖြစ်ပါတယ်။အဲ့ဒီလမ်းကြောင်းကနေတဆင့်တရုတ်နိုင်ငံရဲ့စီးပွားရေးနိုင်ငံရေးယဉ်ကျေးမှုအပြောင်းလဲတွေဟာရာစုနှစ်ပေါင်းများစွာအလိုက်ဖြစ်ပေါ်ခဲ့တာဖြစ်ပါတယ်။ BC 6ရာစုအချိန်မှာအိန္ဒိယနိုင်ငံမြောက်ပိုင်းမှာစတင်ခဲ့တဲ့ဗုဒ္ဓဘာသာအယူဝါဒများဟာလည်း AD 7ရာစုအချိန်ရောက်ချိန်မှာတော့အဲ့ဒီလမ်းကြောင်းကနေတဆင့်တရုတ်နိုင်ငံတွေကိုပြန့်နှံ့လာခဲ့တာဖြစ်တယ်လို့ဆိုကြပါတယ်။အဲ့ဒီအချိန်ရောက်မှာတော့တရုတ်တို့ရဲ့အဆောက်အဦပုံစံတွေဟာဗုဒ္ဓဘုရားကျောင်းပုံစံတွေဖြစ်လာပြီးရုပ်ထုတွေပကြီကားတွေဟာလည်းဗုဒ္ဓယဉ်ကျေးမှုအငွေ့သက်တွေပြန့်နှံ့လာခဲ့တာဖြစ်ပါတယ်။အဲဒီ300စုရောက်ချိန်မှာတော့ဟန်ခစ်ကြဆုံးပြီးပိုလန်မကြီးမှလည်းကူးတန်းရောင်းဝယ်မှုနည်းပါးသွားခဲ့ရပါတယ်။အဲဒီနောက်အဲဒီ900စုမှာတန်ခစ်ဖြစ်လာခဲ့ပြီးပိုလန်မကြီးလည်းပြန်လည်ထွန်းကားလာခဲ့ပါတယ်။အဲဒီ600စုအချိန်ကခီးသွွားတွေဟာပိုလန်မကြီးတစ်လျှောက်ခီးသွွားလာရင်ဂိုနိုင်ယန်တွေမှာပကြီကားတွေရေးဆွဲခဲ့ကြတယ်လို့ဆိုကြပါတယ်။အဲ့ဒီနိုင်ငံပကြီကားတွေဟာယနေ့အချိန်မှာတော့ World Heritage Site အဖြစ်တည်ရှိနေပြီဖြစ်ပါတယ်။အဲ့ဒီနိုင်ငံပကြီတွေကိုဂူပေါင်း420လောက်မှတွေ့ရှိခဲ့ရပြီးအများစုကတော့တရုတ်နိုင်ငံဂန်ဇူခရိုင်ဒွန်ဟွာဒေသမှာတွေ့ရှိခဲ့ကြတာဖြစ်ပါတယ်။1988ခုနှစ်အချိန်ကအဲ့ဒီဂူတွေကိုကမ္ဘာကုလသမဂ္ဂ UNESCO အဖွဲ့က World Heritage Site အဖြစ်သတ်မှတ်ခဲ့ကြတာဖြစ်ပါတယ်။တန်ခင်မှာတော့ကူတန်ရောင်းဝယ်ရေးအလွန်ထွန်းကားခဲ့ပြီးအာရှအလဲပိုင်းကအစ္စလမ်ပါရှန်ယဉ်ကျေးမှုတွေဂိတအနုပညာတွေဟာတရုတ်ပြည်သူတွေအပေါ်အတော်ကလေးပြန့်နှံ့လာခဲ့ဘူးတယ်လို့ဆိုပါတယ်။အဲဒီနောက် AD 30ရာစုအရောက်မှာတော့တန်ခင်ကြဆုံးပြီးပိုလန်မကြီးကနေကူတန်ရောင်းဝယ်မှုတွေဟာလည်းတဖန်ပြန်ပြီးတော့နည်းပါးသွားခဲ့ပြန်ပါတယ်။ AD 73ရာစုရောက်မှာမွန်ဂိုအင်ပါယာဟာတရုတ်ပြည်ရဲ့အထည်ကျယ်ပြန့်လာပြီးတဲ့နောက်အဲဒီလမ်းမကြီးပေါ်မှာကူတန်ရောင်းဝယ်မှုတွေပြန်လည်ထွန်းကားလာခဲ့ပြန်ပါတယ်။1282ခုနှစ်အချိန်က Venice မြို့သား Marco Polo ဟာအဲ့ဒီပိုလန်မှာတခြားခီးသွားခဲ့ပြီးတရုတ်နဲ့မြန်မာနိုင်ငံဗကန်ဒေသကိုရောက်ရှိခဲ့တယ်လို့မှတ်တမ်းတွေမှာဖော်ပြထားခဲ့ပါတယ်။တချို့မှတ်တမ်းတွေမှာတော့ Marco Polo ဟာဗကန်ကိုမရောက်ခဲ့ဘူးလို့လည်းဆိုကြပြန်ပါတယ်။ AD 15ရာစုအရောက်မှာတော့ဥရောပကနေအာရှကိုသွားတဲ့ရေလမ်းခီးကိုတွေ့ရှိခဲ့ပြီးပိုလန်မှာတခြားဂန္ဓာယခီးသွားကုန်သွယ်မှုတွေဟာတဖြည်းဖြည်းပျောက်ကွယ်သွားပါတော့တယ်။အဲ့ဒီပိုလန်မကြီးမှာအရန်ထင်ရှားခဲ့တဲ့ခန္ဓာရတစ်ခုရှိနေပါတယ်။အဲ့ဒါကတော့တရုတ်နိုင်ငံအနောက်မြောက်ဒေသကနေပိုလန်မှာတခြားမှာရှိတဲ့တက်လာမကန်ဒီဇော့လို့ခေါ်တဲ့တဲခန္ဓာရပဲဖြစ်ပါတယ်။ခန္ဓာရခီးသွွားတွေဟာကလောက်အုပ်တွေ၊မြင်းတွေ၊မြီးတွေစတဲ့တိရိစ္ဆာန်တွေကိုကုန်စည်တယ်ဆောင်ဖို့အသုံးပြုကြတယ်လို့ဆိုပါတယ်။ပိုလန်မကြီးဟာယနေ့အချိန်မှာတော့ကုန်သွယ်လမ်းကြောင်းအနေနဲ့အရေးပါမှုမရှိတော့ပေမဲ့ရှေ့ခေတ်အချိန်ကခီးသွွားတွေရပ်နားနေထိုင်ခဲ့ရနေရာတွေကိုနိုင်ရန်ပကြီကားတွေရှေ့ခေတ်ဘီသူကလက်ရာတွေဟာများစွာကြန့်ရှိနေစေဖြစ်ပါတယ်။အဲ့ဒီနေရာတွေဟာရှေ့ဟောင်းယဉ်ကျေးမှုနယ်မြေအဖြစ်တည်ရှိနေပြီဖြစ်ပါတယ်။ဒါပေမဲ့တရုတ်နိုင်ငံရဲ့ဖွံ့ဖြိုးတိုးတက်လာတဲ့စီးပွားရေးနဲ့အတူခေတ်သစ်ပိုလန်မှာကုန်သွယ်ရေးကလည်းတဖန်ပြန်ပြီးတော့နှိုးကြားလာနေပြီဖြစ်ပါတယ်။ပိုလန်မှာအသက်များကိုလည်းချဲ့ထွင်ဖို့စဉ်းစားလာခဲ့ကြပါတယ်။အဲ့ဒီလိုစဉ်းစားချက်တွေထဲမှာခေတ်သစ်ပိုလန်မှာအဖြစ် One Belt Round Road ကအခုအချိန်မှာလူသိအများဆုံးစီမံကိန်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီစီမံကိန်းကိုတရုတ်နိုင်ငံကဦးဆောင်ထားပြီးနိုင်ငံပေါင်း68နိုင်ငံကပါဝင်ထားပါတယ်။အဲ့ဒီစီမံကိန်းမှာမြန်မာလည်းပါဝင်နေတယ်ဆိုတာအားလုံးသောလူတွေသိရှိပြီးသားဖြစ်ပါတယ်။ကဲပြည်သက်ကြီးဒါတော့ဆိုရင်အတော်ကလေးသိလောက်ကြပြီတော့ထင်ပါတယ်။